ရခိုင်ပြည်နယ်တွင်စစ်တပ်ကအယက်သားပြည်သူများအပေါ်ကျူးလွန်နေသည့်ရာဇဝတ်မှုများတရားမျှတမှုပြန်လည်ရရှိစေရေးရခိုင်တပ်တော်နှင့်ပူးပေါင်းကာကြိုးပမ်းဆောင်ရွက်သွားမည်ဟု NUG အစိုးရထုတ်ပြန်ရခိုင်ပြည်နယ်တွင်အကြမ်းဖက်စစ်တပ်ကအယက်သားပြည်သူများအပေါ်ကျူးလွန်နေသည့်ရာဇဝတ်မှုများတရားမျှတမှုပြန်လည်ရရှိစေရေးရခိုင်တပ်တော်နှင့်ပူးပေါင်းကာကြိုးပမ်းဆောင်ရွက်သွားမည်ဟု NUG အစိုးရကယနေ့မလ၁ရက်နေ့တွင်ထုတ်ပြန်ကြေညာသည့် February 29ရက်နေ့နနက်၈နာရီတဝမိနစ်ခန့်တွင်ရခိုင်ပြည်နယ်စစ်တွေမြို့ကိုရီးယားစိတ်ကန်းစည်အတွင်းကိုအကြမ်းဖက်စစ်တပ်၏ရေတပ်ကလက်နက်ကြီးဖြင့်ပစ်ခတ်မှုကြောင့်အရက်သားပြည်သူ၁၀နှစ်ဦးသေဆုံးခဲ့ပြီး၈၀ဦးကျော်ဒဏ်ရာရရှိခဲ့ကြောင်းသိရှိရသည့် February 29ရက်နေ့နနက်၁နာရီ45မိနစ်ခန့်တွင်လည်းရခိုင်ပြည်နယ်မင်းပြမြို့နယ်ရှိမင်းဘူးစေယုံကိုအကြံဖက်စစ်တပ်၏လေတပ်ကဘုံကျဲတိုက်ခိုက်ခဲ့သောကြောင့်စေယုံ၏အဆောက်အအုံများစုထိခိုက်ပျက်စီးခဲ့ရပြီးစေဝါကုသမှုခံယူနေကြသည့်အလင်းဝင်စစ်သားများအရက်သားပြည်သူများစေယုံဝန်ထမ်းများပြင်းထန်စွာထိခိုက်ဒဏ်ရာရရှိခဲ့ကြောင်းသိရသည်ထို့ပြင်အကြံဖက်စစ်အုပ်စုနှင့်အပေါင်းအပါများသည့်ရခိုင်ပြည်သူများ၏ဂုံတိတ်ခါကိုထိပါသည့်ပုတ်ခတ်ဆွဆွဲမှုများကိုအသုံးပြုကာနိုင်ငံသူနိုင်ငံသားအချင်းချင်းကြားလူမျိုးရေးမုန်းတိမှုများပေါ်ပေါက်စေရန်တွေးထိုးလှုံ့ဆော်မှုများပုံမိုလှုံ့ဆော်လာသည်ကိုလည်းတွေ့ရှိရကြောင်းအမျိုးသားညီညွတ်ရေးအစိုးရအနေဖြင့်အကြမ်းဖက်စစ်အုပ်စု၏ပြစ်ခတ်တပ်ဖြတ်မှုများကြောင့်ကြာဆုံးခဲ့ကြရသောထိခိုက်ဒဏ်ရာရရှိခဲ့ကြရသောရခိုင်ပြည်သူများအတွက်မိသားစုနှင့်ထပ်တူဝမ်းနည်းကြေကွဲရပါကြောင်းနှင့်အကြမ်းဖက်စစ်အုပ်စု၏ဖိစီးနှိပ်စက်မှုကိုကြံ့ကြံ့ခံရင်ဆိုင်နေကြသောရခိုင်ပြည်သူများအလုံးနှင့်အတူတစိတ်တဝမ်းနည်းရှိနေပါကြောင်းအလေးနက်ထားပြောကြားလိုကြောင်းထုတ်ပြန်ချက်တွင်ဖော်ပြထားသည်အကြမ်းဖက်စစ်အုပ်စုအနေဖြင့်အရက်သားပြည်သူများစုဝေးရာနေရာများဖြစ်သည့်ဈေးစေယုံစာတင်ကြောင်းဘာသာရေးအဆောက်အအုံများကိုပြစ်မှတ်ထားတိုက်ခိုက်ပြီးပြည်သူလူထုကိုနေ့စဉ်ရက်ဆက်ပြစ်ခတ်တပ်ဖြတ်မှုများပြုလုပ်နေခြင်းသည်လူသားမျိုးနွယ်အပေါ်ကျူးလွန်သည့်ရာဇဝတ်မှုများကြီးလေသောစစ်ရာဇဝတ်မှုများကိုပျောင်ပျောင်တင်းတင်းကျူးလွန်နေခြင်းဖြစ်သောကြောင့်အဆိုပါရာဇဝတ်မှုများအတွက်တရားမျှတမှုပြန်လည်ရရှိစေရေးရခိုင်မျိုးသားအဖွဲ့ချုပ်ရခိုင်တပ်တော်တို့နှင့်ပူးပေါင်းကာအစွမ်းကုန်ကြိုးပမ်းဆောင်ရွက်သွားမည်ဖြစ်ကြောင်းအမျိုးသားညီညွတ်ရေးအစိုးရကထုတ်ပြန်ထားသည်